လင်းပညာရေးရဲ့ပညာဌာနဗီဒီယိုများဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ intermediate level grammar တွေတွေကလေ့လာနေကြတာဒီနေ့အတွက်ဆက်လက်ပြီးတော့လေ့လာမယ်သင်ခန်းစာကတော့For, during, and why ဆိုတဲ့စလုံးလေးသုံးလုံးရဲ့သုံးပုံသုံးလေးပြီးဖြစ်ပါတယ်ခင်ဗျာ For and not, during and not, why ကတော့မှအချိန်ပါဝင်ဖွဲ့စည်းထားတဲ့ဝါကြဖွဲ့စည်းပုံတွေပါပဲဟုတ်ကဲ့ရုပ်ပုံတစ်ပုံပေါ်လာပါတယ်ဒါခမောင်မောင်ဆိုတော့ရုပ်ရှင်ရုံနဲ့ပါတယောက်ဟာအိပ်ပျော်နေပါတယ် I fell asleep during the movie လို့သုံးထားပါတွေ့ရပါတယ်နော်ဂျူရီဆိုတဲ့စလုံးလေးနဲ့ရုပ်ရှင်ပြနေတဲ့အတော်တင်မှာငါအိပ်ပျော်သွားတယ်လို့ပြောတာပါဟုတ်ကဲ့ကျွန်တော်တို့ for and during ဆိုပြီးတော့ခေါင်းစည်းရနော်အလီရောင်လေးနဲ့ပေါ်လာပါတယ် for နဲ့ during ကိုကွက်ကွက်ပြပြသုံးလက်အောင်ကျွန်တော်တို့ပြောမှာပါပထမဆုံး for ကတော့ we use for plus a period of time to say how long something goes onဆိုလျာဟာဘလောက်ကြာကြာကြီးဆက်လက်ဖြစ်ပြနေတယ်ဆိုတာကိုပြောဖို့အတွက်ကျွန်တော်တို့ဟာ for နဲ့ period of time လို့ခေါ်တဲ့အချိန်ကာလတစ်ခုနဲ့တွဲရလေးရှိပါတယ်ခင်ဗျာဥပမာပြ for 2 hours နာရီတိုင်းတိုင်း for a week တစ်ပတ်တိုင်းတိုင်း for ages for ages of for a long time ပါခင်ဗျာအချိန်ကြာကြီးလို့ပြောတာပါเนาะကျွန်တော်တို့ဒီမှာ for တိုင်းတိုင်းလို့အတိပဲကောက်ပြပါအပြတ်လို့အတိပဲမကောက်ပါနဲ့We watched TV for 2 hours last night. ဒီကရညငါတို့2နာရီတိုင်တိုင် TV ကြည့်ခဲ့တယ် Jess is going away for a week in September. September လာတော့ကနော် September လာတော့ Jess ကဒီဘက်တိုင်တိုင်ခရီးသွားခဲ့လို့ပြောတာပါ Where have you been? ဘယ်ရောက်နေတာလဲ I've been waiting for ages. ငါမျိုးကိုစောင့်နေတာကြာလာပြီAre you going away for the weekend? ဒီတစ်ပတ်တရင်မကုံရက်တွေဖြစ်တဲ့ Saturday Sunday မှာနင်းဟောပြန်သွားမှလည်းလို့မေးတာပါအဝေးသွားဦးမှလားခရီးသွားဦးမှလားလို့မေးတာပါခနော်ဒီခါတော့ during အကြောင်းပါ We use during plus noun to say when something happens during ကို noun နဲ့အတွက်သုံးရပါတယ်ဟောသုံးတရားဟာဟောဖြစ်တဲ့အချိန်ပဲချိန်ဖြစ်တဲ့ဆိုတာကိုပြောတော့မယ်ဆိုလို့ရှိရင်တော့ during နဲ့ noun နဲ့အတွက်သုံးပါတယ်How long ဆိုတော့လို့မရပါဘူးခင်ဗျာဒီလိုမျိုးပေါ့နော် during the movie ရုပ်ရှင်ပြနေစဉ်တွင်ရုပ်ရှင်ပြနေတဲ့အတော်တွင် during our holiday ငါတို့အားလိုက်ရတဲ့အတော်တွင် during the night ညတော့ငါညအတော်တွင်တော့ကပေါ့နော်သူပြောပါဒါရုပ်ပုံလေးဟာလေးပြန်ရေးပြပါမယ် I fell asleep during the movie ရုပ်ရှင်ပြနေတဲ့အတော်တွင်မှာငါအိပ်ပေါ်သွားတယ် we metSome really nice people during our holiday. To our adult team, to our kids, we are going to learn about the culture of the area. The ground is wet. It is sunny. It must have rained during the night. Normally, we are in the city. We look out the window. But it must have rained. We look out the window. The weather. What time was? Change the salary. They said the morning.The afternoon of the summer on the soil. No. You can usually say in or during, in the mood during that you don't know about it. Or time work to be power. I'm a net to, no, lay to, we are the do, sorry, time work to be pollution. No, you know, any during it don't know about it. Umalitia, it must have rain in the night. Nyaronga, Muyara, Chiame, it must have rain during the night.ညတော့တော်တွင်ကမိုးရွာတာဖြစ်ရမယ်
ုံးနိုင်ပါတယ် I will phone you sometime during the afternoon နံနေနေ့လယ်ပိုင်းအတော်တင်မှာငါမျိုးကိုဖုန်းခေါ်မယ်ကွာတော်မလို့ရှင်လဲ during the afternoon အစား in the afternoon လို့ပြောမှဆိုရင်လည်းအတူတူပါပဲရပါတယ်ဟုတ်ကဲ့ပါနောက်တစ်ပြန်ကကျွန်တော်တို့ဆက်လက်ပြီးတော့အသေးစားကြည့်ကြစို့ဟုတ်ကဲ့ဒီလိုလေးပေါ်လာပါတယ်ခင်ဗျာ You cannot use jewelry to see how long something goes on. ဆုံးလျာဟာဘလောက်ကြာကြာဆက်ဖြစ်နေတယ်ဆိုတာကိုပြောဖို့အတွက်ဆိုရင်တော့ jewelry တော့အဆင်မပြေပါဘူးခင်ဗျာဒီလိုတွေ့ပါတယ် It rained for 3 days. သုံးရက်တန်တယ်လို့ပြောတာเนาะမိုးရွာကြတော့ without stopping မဆဲဘဲနဲ့မိုးရွာတော့သုံးရက်တန်တယ်ရှိပြီဆိုတာကိုကျွန်တော်တို့က for 3 days နဲ့တော့မှအဆင်ပြေပါတယ်အဲ့ရမျိုးကို during 3 days ရေးလို့မရပါဘူးခင်ဗျာဘယ်လောက်ကြာကြာဆက်ဖြစ်နေလဲဆိုတာကိုပြောဖို့အတွက်ကျွန်တော်တို့ for ပဲသုံးပါ during မသုံးပါနဲ့ဟုတ်ကဲ့ကောင်းပါတယ်ဒီတစ်ခါကျွန်တော်တို့ during နဲ့ for နဲ့နိုင်ရှင်ကြည့်အောင်ဗျာ I fell asleep during the movie ဒါတွေ့ခဲ့ပြီးတဲ့ example လေးပါခင်ဗျာငါရုပ်ရှင်ပြနေတဲ့အတော်တင်အိတ်တော်သွားတယ်လို့ပြောပါတယ် I was asleep for half an hour ငါနိုင်ဝဲတိုင်တိုင်အိတ်တော်သွားတယ်ဆိုရင်တော့ဒါအော်ကျွန်တော်တို့က for နဲ့သုံးပါဖြစ်မှာပါ။ဘယ်လောက်ကြာကြာဆက်ဖြစ်နေလဲဆိုတာကိုပြောဖို့အတွက် for သုံးပါခင်ဗျာ။ jury မသုံးပါနဲ့။ jury နဲ့ why jury အတော်တင် why ဇင်တွင်စတာအသုံးလေးကိုကြည့်ရအောင်။ဟုတ်ကဲ့ဒါလေးကိုနိုင်ရှင်ကြည့်ပိုကောင်းပါလေခင်ဗျာ။ jury ရဲ့ noun နဲ့တွဲသုံးပါခင်ဗျာ။ why ကျတော့နောက်က subject verb ပုံလိုက်ရပါလေခင်ဗျာ။ဒါလေးကိုဘယ်ညာကြည့်ကြအောင်နော်။I fell asleep during the movie. That did you have it, yeah? So that I was fine at the moment, so now I fell asleep. Why? I was watching TV. Why? Now I was the subject. Now I was watching TV. So that I was bad. Yeah, I was like, I'm not a bad. TV, I was like, I was like, I was like, okay. During now, I was like, I was like, the movie, I was like, why now? I was like, I was like, I was like, subject, I was like, verb, was watching, I was like, We met a lot of people. Sorry, we met a lot of interesting people. Because we met a lot of interesting people. Yeah. We were during our holiday. We were why we were on holiday. During our holiday, we were during normal knowledge. Hala people. To all the time, say when we were going to do it. Now we are going to do it. Why we were on holiday. Why? စကားဆက်ဖြစ်တော့ပြီးတော့ we က subject ပါခင်ဗျာ where ကပါလဲ verb ပါခင်ဗျာအဓိပ္ပာယ်ကတော့ဘယ်ညာအတူတူပါပဲဟုတ်ကဲ့ပါ Robert suddenly began to feel a during the exam စာမမွဲကာလအတွင်းမှာ Robert တယောက်เนาะမပြောလည်းမနဲ့ရုပ်တရက်အောက်ခံရင်ကဖျားတယ်ပေါ့ဗျာเนาะညာဘက်ချင်းကြတော့ Robert suddenly began to feel ill while he was doing the exam ဆောင်းဝဲပြင်းနေတော့မှဒီကောက်ခံနေတာဖြားတယ်ပေါ့ဗျာအဲ့တော့ဘယ်ဘက်ချက်မှာ during the exam လို့ noun လေးတွဲပါလေခင်ဗျာညာဘက်ချက်မှာ why he ရဲ့ subject ရဲ့ was doing verb ကိုတွဲရပါလေခင်ဗျာဒီလိုလေးသူကအပြောင်းလဲရှိပါတယ်เนาะ during ကိုကျွန်တော်တို့က preposition အဖြစ်ယူနေတာပါ why ကိုကျွန်တော်တို့က conjunction အဖြစ်ယူနေတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်တစ်ပြန်သာလေ့လာကြည့်အောင်ရုပ်ပုံတို့ဒီလိုလေးပေါ်လာတာတွေ့ရတယ်။စာလေးဒီလိုရေးထားတယ်နော်။ Alice read a book while I watched TV. ငါ TV ကြည့်နေရုံမှာ Alice ကနော်စာအုပ်တို့ဖတ်တယ်လို့နော်ဒီလိုပြောတာဖြစ်ပါတယ်။နော် why တော့မှာ I ဆိုတဲ့ subject နဲ့ where ဆိုတဲ့ verb ကိုစလုံးအမဲနဲ့ဖော်ပြပြထားပါတယ်။ကြည့်ရအောင်။ Some more example of why. Why ရဲ့ example နော်လေးထပ်ပြီးတော့လေ့လာကြည့်ကြစို့။I saw Claire while we were waiting for the bus. The bus car saw me though. The Claire ကိုတွေ့ခဲ့ရတယ်။ Okay. While now my we subject ပါ while waiting verb ပါခင်ဗျာ။ While you were out there was a phone call for you. မင်းအပြင်ထွက်နေတော့ဖုန်းတစ်ခုမင်းအတွက်ဖုန်းတစ်ခုဝင်လာတယ်ကွာ။ While နောက်က you subject ပါခင်ဗျာ while verb ပါခင်ဗျာ။ Alice read the book while I watched TV.ဒါတော့ရုပ်ပုံလေးက example လေးကိုပြန်ရေးပြပြပါ
When you are talking about the future, then the anaga go pyo ni bi so yin no use the present. Present ma thong ma khmyar. No, where ro ba ro ba le future go ma thong ma le. After why now ma present ma thong ma lo pyo la phit par le. Ba bwa ma yee ba lo pyo da ba. I'm going to Singapore next week. Ma nar ba go Singapore twa ro ma. I hope to see some friends of mine. While I'm there, nga a re ma shi ni thong ma, nga thong ka ni chu le. ตุ่ยมั้ยสุบมาแล้วเหมียวเล่นเลยสรว่าฮะตะกะเราสิงคโปร์ไม่อยากได้หรอกครับเนี่ยไฟนอลมาเจอเรา I am ต้องมาเลยไอเวิลไม่ต้องมาหรอกโอเค I will ไม่ต้องเนี่ยเราบอกอยู่แล้วครับเนาะ What are you going to do while you were waiting อ๋อมีส่องนี่เราบ่าลงมาเลยดีกว่าเลยอ่ะเนาะ Are waiting with Toma Kamiya? You will be waiting with Toma Kamiya? Present with Toma. Okay Kamiya, Shinan Janari Ma Bita Bavi. General Alam Sinti Malu Myolin Bare. Usa Bare Kamiya. Bye bye now.